ချင်းပြည်နယ်ဖက်ကမှာစစ်ကောင်စီကကချင်လွတ်လပ်ရေးတမတော် KNA တပ်ရင်6800ဖက်ကိုလက်နက်ကြီးကြီးတွေနဲ့စစ်တိုက်ပစ်ခတ်ခဲ့တဲ့အတွက်ကျေးရွာနေပြည်သူတွေတိုက်ပွဲဖြစ်ပွားလာမှာကိုစိုးရိမ်နေကြတယ်လို့ဒေသခံတွေကပြောပါတယ်ဧပြီလ28ရက်နေ့မနက်6နာရီခန့်ကနေမနက်9နာရီအတွင်းဖကမြို့နယ်ကံစီကြီးရွာရှိစစ်ကောင်စီတပ်ရဲ့ဗျူဟာကုန်းကနေ KNA တပ်မဟာကိုလက်အောက်ခံတပ်ရင်6800ဖက်ကိုလက်နက်ကြီးနဲ့ဆယ်ချက်ကျော်ပစ်ခတ်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်ကြရတာက6နာရီဟုတ်တယ်။ကြာပြီပဲ။အားလိုက်ပြန်ပြစ်လိုက်ကြော်လေနော်။ဒီနေရာလို့ဆိုကျမတို့ယွာပေါ့နော်။ဒီဟာကုန်းရှိတယ်။အဲ့ကနေပြစ်တယ်လို့ဆိုချင်း။ကန်စီစစ်တကုန်းကပေါ့။ကမ္ဘာကူပဲပြစ်တာပေါ့နော်။ပြစ်တာတော့။မဟုတ်ကြရလဲဆက်မချက်ဟုတ်တယ်။များတယ်များတော့များတယ်။ကန်စီစစ်တကမကြခဏဒီလိုမျိုးလက်နက်ကြီးတွေနဲ့ပြစ်ခတ်လေးရှိတယ်လို့ဒေတာခန့်တွေကဆိုပါတယ်။လုံခေကြီးရွာအုပ်စုအတွင်းကန်စီခေါ်ကန်စီဆိုင်ရာကြီးရွာကပီတူတွေစစ်ကောင်စီတပ်ရဲ့မကြာခဏပစ်ခတ်နေတဲ့လက်လက်ကြီးကြီးတွေကြီးရွာတွေကိုကြားရောက်ပောက်ကွဲမှာကိုစိုးရိမ်နေကြတဲ့အပြင်နှစ်ဖက်ကြားအပြန်လည်ပစ်ခတ်ပြီးတိုက်ပွဲတွေဖြစ်ပွားလာမှာကိုလည်းစိုးရိမ်နေကြပါတယ်အချိန်ကတော့လုံချုံမှုကတော့အချိန်တော့မပြေဘူးအချိန်မပြေတဲ့သွားမယ့်နေရာလည်းခက်ခဲတယ်ဝေကျေးအစီအမကြီးရဟပုံများတယ်လေကြာလို့ဆိုတော့တောင်ရခုတ်အညုံလည်းလုံးလက်စားပဲများတယ်ဆိုတော့ဘယ်မှမသွားဖြစ်ဘူးဒီမှာစစ်ဆောင်မှာလက်ခုတ်တွားလို့မရတော့လေတော့စစ်ဆောင်ကလက်ခုတ်လည်းပြန်တော့ပြန်ခိုင်းနေတဲ့ဟာတွေဆိုတော့စစ်ဆောင်လည်းတွားလို့မရဘူးဆန်ချီမှာပဲဒီလိုပဲအချင်းကြီးလိုနေကြတာတောက်ရင်လည်းတွားမယ့်နေရာမရှိဘူးပေါ့နော်ဧပြီလ28ရက်နေ့မှာစစ်ကောင်စီက KIA တပ်ရင်6800နေရာဘက်ကိုလက်နက်ကြီးနဲ့ပစ်ခတ်ခဲ့တဲ့အခြေအနေတွေနဲ့ပတ်သက်ပြီး KIA ကိုပြန်ကြားရေးတာဝန်ရှိသူကိုဆက်တွေ့ခဲ့ပေမဲ့ဆက်တွေ့လို့မရခဲ့ပါဘူး။ကန်စီကြီးရွာကလုံခင်းမြို့နယ်စေမိုင်ကျော်လောက်အကွာမှာရှိတဲ့လုံခင်းကြီးရွာအုပ်စုဝင်ကြီးရွာကြီးတရွာဖြစ်ပြီး2011ခုနှစ်မတိုင်ခင်ကာလမှာ KIA ကို KIA ထိန်းချုပ်နယ်မြေအတွင်းရှိခဲ့တဲ့ကြီးရွာဖြစ်ပါတယ်။